给，拿这东东在外头喂，在外头喂拿点米呀，好不好？刚才看，我拉个花鸡，这个阿哥买了几呢？拿什么？美丽的要不呀？东东把这奥看呀。小师傅，毛主席老公不干呢，给叔看一下要不要要？把个马来鸡，这个，拉倒啊，这都你买来吧，拉倒，这个哪里不了？哎，木啊嘞！家里咱咱那边木啊嘞，喏。
မှာလာကိုပေါင်းနေရအပိုင်းနဲ့ချင်းကိုလက်ကန်ထည့်ပေးထားတယ်လေနော်ကောင်းတယ်ဗျာပြန်ကြည့်လို့အေးကိုပါကိုကိုဖာယာအဲ့ဒီစားလို့ခုံးပြဟုတ်တယ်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 ကျွန်တော်သိတယ်အဲ့ဒါဟောမာရီယာအားလုံးဒီလေးဆောက်ဆက်ပုံရဲ့ line ကိုပြစ်ထည့်သွားရပြတော့ဟုတ်တယ်ဗျ line နိုင်ရနိုင်ပါရဲ့ဗျကောင်းတယ်ကွာတင်းကြီးရနော်ဘိုးကြီးကွာဘိုးကြီးတိုင်းကြီးရရောက်တယ်ဗျာဘိုးကြီးကောင်းပါလေဗျာဘိုးကြီးဖြည့်ထားလိုက်ဗျာကောင်းသွားကြည့်ပါလေဗျာနော်ကောင်လိုက်တာရောင်းလို့အတကုံလုံးပြီဟောတော့ဖော်ပါဖိုင်ရဖိုင်ရဖိုင်တာလေးကိုတော့ဒီအပူလေးကြည့်ဦးခလေးကြည့်ဦးဘောဆက်ကြိုက်တို့ဘာလို့နေဆက်ကြိုက်လို့အောင်းပါရဲ့ကွာအာကာနော်ကျော်လာအောင်းပါဟမ်အောင်းပါဟောင်းလာကြအောင်အဲ့ဒါယုံတာဗျာတော့အဲ့ဒါယုံတာခိုးကြီးကခိုးကြီးကခိုးကြီးခိုးခိုးကြီးလုံးကြတော့လို့သိတယ်ဟောမာရကွာအားလည်းကန်ချောင်းသွားတာနော်အားပါပါတော့ဟာဦးတို့အားလည်းဘူးတို့ကောင်းနေဆောက်ချက်ပေါ်နော်ကောင်းတယ်ဆောက်ချက်ပေါ်တင်ကြီးပါသွားကြတော့အားလည်းကျုပ်တို့ကမတ်ရရှိကြဗျအဲဆောက်ချက်ပေါ်အင်ကြီးချုပ်ပြီဗျလုံးပြီးတော့ဆောက်ချက်ပေါ်အင်ကြီးချုပ်ပြီလို့မာလေးကျုပ်ကလည်းအင်ကြီးချုပ်လိုက်တာမောင်ကြပါလေဗျာတကွင်းလုံးတော့
烧掉我房间，你把去搞个掉，好了，记住，咱们下次再搞掉。七幺三了，真靠我了呀！我嘞，俺妈不让我们去了，你过来，快！我也要去玩了。报表。报那边报一张，黄毛龙这干啥来着？该不叫他报一过来，他被抽过谁拿去？我要不要干这玩意
阿哥，你都不会说了。阿哥，你都没说了嘛？我。
ไม่ใช่มาแต่ไหนดิอะไรไม่เอาดิไม่กลับไปอยู่ตรงนั้นดิไม่อกูเนี่ยเนี่ยเนี่ยเอาดิเลยอกูเนี่ยจองมาเนี่ยชาเลยเอาไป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 เนเน่มาว่าไปโอเคเอาไว้เราพิบิบะน้องเสียจองนะโอ้ยเอาไว้ตัวตัว ง้างต้องจะได้ง้างต้องจะได้ยังเราชาเลยชาเลยดีมากเลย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 เ
阿媽搞了嘛瓜屋呀，玩木嘞吧？搞這光臭的龍，他臭不要命呀！像叫我阿媽原來破一缸米呀！阿媽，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 
နိုင်ပါဘူးဒီတန်ပြီဗျဘူးဆိုတော့60ဖုံပဲဆက်လက်ထုတ်ထွန်းမှာမြင်တွေ့နေရတယ်ဗျ来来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 来ကြပါလေဗျ။ဒါရတော့အကြပေးပါပါဗျ။ကုဇုံတော့အမတ်တူဝိုင်းဗျ။အမတ်လက်အော်ပါ။ဆောင်းသက်ကုန်ချုပ်တွေအလုံးလုံးနေတာမြင်တွေ့နေရတယ်ဗျ။ဟေးအညီကျူးပါ။ဘာရေးမှာဘာကြီး။ဒီလက်ဆိုကျန်တော့ဘာကြီးကျော်။ဘာလို့ဒီဘာကြီးလဲ။ဘယ်လိုမှတော့တည်တည်ရှိရှိဘောကဘာလို့။လက်ဟောဗျာ။ဟဲ့အဲ့တော့ဆိုကြတယ်ဟောကဲအဲ့ဒါကြာအေးရန်ကြီးကဆိုရင်တော့ဝလာကုံတို့ရဲ့ကန်ချင်းတွေကလည်းအလုံးလုံးနေတာမြင်တွေ့နေရတယ်ဗျာဟေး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 ဝလာကုံကန်နေပြီဗျာကန်ကြောင်းလေးနည်းနည်းဒီဘက်မှာကြော့လာတာမြင်ရတယ်ဗျာနော်ကောင်းတဲ့ခွန်ရဲ့ချုပ်တွေကလူငယ်ကစားသမားကြံကြောင်းလေးစီကိုဖျားပေးနေတာတွေ့ရှိရပါတယ်ဗျ။အာကာတင်ရင်းကတော့အာကာတင်ရင်းကတော့ဝမ်းထုတ်မှန်တော့တဲ့မကြည့်နဲ့ဗျာ။ဘာဖြစ်ချင်းအမတ်လက်ဝမ်းပါ။ဘုံနဲ့ဆယ်ဝါးတွေကချုပ်ကုန်နော်။ကျွန်တော်ကဖန်ကြီးတလုံးကရိတ်တန်းနဲ့ညှိသွားတဲ့ကြောင့်ဘူလာကုံဘက်ကအမတ်တမတ်နင့်တာဆုံးရှုံးမှုဖြစ်ပေါ်သွားတယ်ဗျာအမတ်ဝမ်းဩပါအမတ်ဝမ်းဩပါဗျာဝယ်ပြန်ဆပါပြီအေးဘေးဆိုပါဆိုမလကြီးတချင်းကျော်သွားတာဝင်ကောင်းယူပြီးတော့ဘောကပြန်ဆယ်ပြီးတော့ပြန်ပြန်ပြီးတော့အမှန်ဆက်လက်ရရှိမှုရက်တန့်ထားနိုင်ခဲ့တယ်ဗျာဒီဆိုရင်တော့60ဖွင့်အလုံးလုံးနေတဲ့ချုပ်တွေဆက်လက်ဖိအားပေးထားတယ်ဗျာကြံကြောင်းလေးလိုက်ပါအောင်ပါဗျာကြည်ချင်းတလုံးနဲ့ပြင်းချင်းတလုံးမကူလုံးမှန်ကန်ပြီးတော့တချင်းရလဲလပ်ပါလိမ့်မယ်နော်11 4 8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 ဘာကြီးဘာကြီးအစည်းအဝေးကြည့်လိုက်တာကောင်းပါအမတ်သွားတယ်ဘာလို့ပြလိုက်လဲဟုတ်ပါတယ်ဘူးဆောင်းသွေးရမယ်ဟုတ်ကဲ့ထုတ်ပေးထိုးပါမှာလို့နော်ဘာကတော့11 all ဖြစ်နေတယ်ဗျကိုယ်ဆိုရင်တော့လူငယ်ကစားသမားလေးကြံကြောင်းရဲ့ပြည့်စည်အမှားယူနေရတော့မြင်တွေ့နေရတယ်ဗျာအမှတ်ကြီးတဲ့ရောက်လာတဲ့အချိန်မှာတော့ကိုလာကုန်ရဲ့
ပုံထိုးတွေကတော့အမတ်ရရှိမှုကျေးဇူးရတယ်ဗျာသမားလေးကြံကြောင်းနဲ့ထုတ်အမကြံကောင်းမွန်တဲ့အတွက်ကြောင့်အမတ်ရရှိခဲ့ပြီဗျာသမားကြီးအမတ်ဝမ်းတူပါဒီလေကိုတရားလုံးမရှိတော့ဘူးရှင်းတော့ဘယ်နည်းလောင်းမလဲအကအကရဲ့အကဟူပါအကရဲ့အကရဲ့ဘာလာဒီပေါင60ကောင်စားပြန်ပြန်ထုံးမှတွင်းမြန်ရယ်ဗျကျွန်တော်တို့အေးအကတရားဒီကြတယ်ကွာဟုတ်ပါရဲ့ပါမလေးကြီးတက်ချင်းနော်ဟုတ်တယ်ကွာဘိုးလာကိုကြီးတော်တော်ရုံးနိုင်နေရယ်ဗျာနော်အေးဘိုးအားလုံးကျေးဇူးပါ